မင်္ဂလာပါရှင် My New Escape Channel လေးကနေကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဖပြမယ့်စာအုပ်လေးကတော့စာရေးဆရာတာထွေးရေးသားထားတဲ့ Positive Vibes အကောင်းမြင်စိတ်ထားဆိုတဲ့စာအုပ်လေးကိုဆက်ပြီးတော့ဖပြသွားမှာဖြစ်ပါတယ်စိတ်ခွန်အားပေးရသူရှိဖို့လိုပါတယ်ကျွန်တော်တို့ရဲ့ဘဝမှာ Mental Support ပေးတဲ့သူတွေရှိဖို့သိအရေးကြီးပါတယ်အောင်မြင်မှုကိုသွားတဲ့လမ်းတစ်လျှောက်မှာငါတို့ဆိုတာပဲရှိရဲ့ငါဆိုတာမရှိပါဘူးတဲ့ကို့နောက်မှာအမြဲရပ်တည်နေမဲ့သူကြာရှုံးသည်ဖြစ်စေအောင်မြင်သည်ဖြစ်စေကို့ကိုအမြဲအားပေးနေမဲ့သူသူ့လိုလူတစ်ယောက်ကသိကိုလိုအပ်ပါတယ်လူတွေဟာဖျားရွှေချလောက်ကြသူတွေသာတိတ်များပါတယ်အောင်မြင်ပြီးကမှအစဉ်ပြေကမှကုံယူအပိတ်တက်ကြပါတယ်။တုံညာကနေစတင်မဲ့လူတယောက်ကို support ပေးတဲ့ environment လူအဖွဲ့အစည်းဟာတိတ်ရှားပါတယ်။ဒါကြောင့်နေရာတစ်ခုရဖို့အတွက်တိတ်ခတ်တယ်။အတော်တန်အောင်မြင်ပြီးလူသိများပြီးမှသူပါလို့သဘောကျတယ်။အပိတ်တယ်ဆိုတော့လူတွေကြီးပါပဲ။တုံညာကနေစတင်မဲ့အချိန်မှာကိုကို support ပေးမဲ့သူအမြဲအပိတ်နေမဲ့သူရှိဖို့လိုပါတယ်။အဲ့ဒီလူဟာချစ်သူရည်စားမိသားစုဘသူပဲဖြစ်ဖြစ်ပေါ့။လက်လျှော့ချင်လာတိုင်းမိုတီဗေးရှင်းပေးတဲ့သူစိတ်ပြတ်အားငယ်တိုင်းနှစ်သိမ့်ပေးမဲ့သူမျိုးပေါ့။ကိုပင်ပန်းလာတဲ့အခါဝမ်းနည်းအားငယ်လာတဲ့အခါဒါကိုရှင်ဖွင့်စရာတယောက်လေးမှရှိမနေဘူးဆိုတဲ့အသည့်ကပူနာခြင်းစီတာမဟုတ်လား။နေမကောင်းတဲ့ကိုယ့်အတိမိတ်ဆွေကိုပေးဖို့အတုံးဝင်ဆုံးအရာဟာစိတ်ခွန်အားပေးတဲ့စကားပြောပေးခြင်းပါပဲ။သူမစားနိုင်မဲ့မုတ်တွေအများကြီးပေးတာတည်းသူ့စိတ်ကိုအကြည်တက်ဖြစ်စေမဲ့ပစ္စည်းတစ်ခုခုပေးတာမျိုးပေါ့။ဥပမာပန်းစည်းလိုအရာမျိုးနဲ့နှစ်သိမ့်စကားပြောခြင်းကိုပြုလုပ်ပါ။နေပြန်ကောင်းလာဖို့မျှော်လင့်နေတယ်။အရင်လုံးပြုံးပျော်နေတာကိုမြင်ရဖို့ဆောင်နေပါတယ်ဆိုတဲ့စကားတွေပြောပေးပါလူနာတယောက်ရဲ့ယောဂါကိုတွန်းလှန်နိုင်အားနဲ့နလန်ထူဖို့အချိန်ဟာသူ့ရဲ့စိတ်ပိုင်းဆိုင်ရာနဲ့များစွာသက်ဆိုင်ပါတယ်စိတ်တက်ကြပြီးအားငယ်နေတဲ့လူတယောက်ကိုသူ့တယောက်တည်းမဟုတ်ပါဘူးဆိုတဲ့ခံစားချက်မျိုးပေးပါတခါတော့က Facebook ကြည့်ရင်ဗီဒီယိုတစ်ခုတွေ့လိုက်တယ်မမတ်ရရ My heart just melted ဆိုတဲ့caption လေးနဲ့ပါလင်မယားနှစ်ယောက်ကင်ဆာယောဂါခံစားနေရတဲ့သူ့အမျိုးသမီးလေးကိုကတုံးရိတ်ပေးပြီးနောက်ထိုအမျိုးသားဟာသူ့ခေါင်းကသပင်အားလုံးကိုလည်းရိတ်ချပစ်လိုက်တယ်။ဒါကိုကြည့်ပြီးကျွန်တော်ကိုယ်တိုင်လည်း emotion နဲ့အယမ်းဖြစ်သွားတယ်။ကိုယ့်ရဲ့အဆိုးဆုံးအချိန်တွေမှာတော့ထားမသွားပဲထပ်တူထပ်မြခံစားပေးပါမယ်။ဘယ်တော့မှအထီးမကျန်ဇေယပါဘူးဆိုတဲ့ခံစားချက်လေးကိုသူ့အမျိုးသားစီကရှားလိုက်တဲ့အဲ့ဒီအမျိုးသမီးဟာဘလောက်တောင်နှွေးထွေးပြီးလုံခြုံသွားလိမ့်မလဲလွယ်လင်းတကူဖောက်ပြန်နေကြတဲ့ဒီခေတ်ကြီးမှာဒီလိုလူမျိုးကိုပိုင်ဆိုင်ရတယ်ဆိုတဲ့အသည့်ဟာသူမကိုကံအကောင်းဆုံးလူသားတစ်ယောက်လို့ခံစားစေရမှာပါအေးတူပူအမြထပ်တူခံစားပေးပါမယ်ဆိုတဲ့လူတစ်ယောက်ရှိခြင်းဟာဘဝရဲ့တမိုးဖြတ်မရတော့ကောင်းကြီးတစ်ခုပါပဲအဆိုးဆုံးအချိန်တွေမှာတော့သူရှိရဲဆိုရဲ့အသည့်ဟာဖြစ်သည်မအရာအားလုံးကိုရှင်းဆိုင်ဖို့တတ္တိတွေနဲ့ပြည့်စုံနေမှာပါစိတ်ခွန်အားပေးတတ်တဲ့လူတွေနဲ့နေထိုင်ရတဲ့လူဟာပိုအောင်မြင်ကြပါတယ်မိဘရဲ့ယုံကြည်ပေးမှုတွေစိတ်ခွန်အားပေးမှုတွေချီးမွမ်းခံရခြင်းတွေရရှိတဲ့ကလေးတွေဟာပိုတော်ကြပါတယ်ငါသာသမီးလုံနိုင်နေဆိုတာယုံကြည်ရဲ့လို့အပြောခံရတဲ့ကလေးတွေဟာနင်ဘာမှမသိဘူးဒါနင်နဲ့မဖြစ်ဘူးစတဲ့စကလုံးတွေနဲ့ပြိပင်ခံရတဲ့ကလေးတွေထက်ပိုတော်ကြတာဟာတိတ်မဆန်းကြဲပါဘူးမိဘရဲ့ယုံကြည်မှုတွေစိတ်ခွန်အားပေးမှုတွေရရှိတဲ့ကလေးတွေဟာပိုပြီးစူးစမ်းကြတယ်ကိုကိုကိုယုံကြည်မှုပိုရှိကြပါတယ်ဒီနေရာမှာလည်းတလွဲစပင်ကောင်းသူမျိုးမဖြစ်ဖို့တော့အရေးကြီးပါတယ်။သားသမီးပြောသမျှယုံပြီး
အလိုလိုက်လွမ်းတာနဲ့စိတ်ခွန်အားပေးတာဟာမတူညီပါဘူး။ကိုဟာမိဘဖြစ်တဲ့အတွက်ကိုသားသမီးရဲ့အတော်အလာကိုအမြဲကြည့်ရှုပြီးမှားရင်မှားကြောင်းမှန်ရင်မှန်ကြောင်းထောက်ပြနိုင်ရပါလိမ့်မယ်။ကြာရှုံးတဲ့အခါပြန်ထဖို့အားပေးတတ်တဲ့မိသားစုအမားလုံးမိတဲ့အခါနီလန်တကြဆုံးမတတ်တဲ့မိဘတွေဖြစ်ဖို့လိုပါတယ်။အမြဲတမ်းဘေးကနေအဖြစ်တွေတင်းနေရာတကာပြိပင်နေတဲ့လူတွေနဲ့ဆိုရင်တိုးတက်ဖို့ဆိုတာအဝေးကြီးပဲ။တချို့မိဘတွေဟာသားသမီးကိုချစ်တဲ့ပုံစံမှားနေကြတယ်။စိုးရင်လို့ဆိုတဲ့စကားနဲ့ပုံစံခွက်တယ်ထဲ့ပိတ်ထားတတ်ကြတယ်။လိမ်မာတဲ့ကလေးဖြစ်ဖို့အကြောက်တရားနဲ့ထိန်းချုပ်ကြတော့တာပဲ။ကိုယုံကြည်ရာကိုဝါသနာပါတာကိုမလုပ်ရတဲ့ကလေးတွေဟာသူတို့ဘဝမှာဘယ်အရာကကျွမ်းကျင်လဲဘယ်အရာကအားနည်းလဲဘယ်နေရာက genius ဖြစ်လဲမသိကြတော့ဘူးအသက်အရွယ်ရလာတဲ့အခါလဲဘယ်အရာကိုမှကိုယ်ပိုင်ခံစားချက်နဲ့မဆုံးဖြတ်ရဲကြတော့ဘူးကိုကိုကိုယုံကြည်မှုမရှိတာမျိုးပေါ့စင်ပေါက်လေးတွေဟာသူတို့ခြေထောက်ကိုခြိနှောင်ထားတဲ့တန်ကြိုးတွေကိုဆွဲမပြုတ်နိုင်ကြဘူးတန်ကြိုးတွေကိုဆွဲဖြုတ်ဖို့အင်အားသူတို့မှမရှိသေးဘူးလေ။ဒါပေမဲ့အရွယ်ရောက်လို့တလုံးကြီးတွေကိုတောင်ဆွဲနိုင်တဲ့ခွန်အားရှိတဲ့အခါနဲ့ဒီတန်ကြိုးတွေကိုဆွဲမဖြုတ်တတ်ကြဘူး။ဒီတခါတော့ငငယ်ကလို့ခွန်အားမမျှလို့မဟုတ်ဘူး။သူငယ်စဉ်ကတည်းကဆွဲဖြုတ်လို့မရတဲ့တန်ကြိုးတွေဟာအခုလည်းမရနိုင်ဘူးလို့သူတို့အမြဲမှတ်ထားကြလို့ပါပဲ။ရှင်ကြီးအားကိုမလုတ်ခဲ့ရတဲ့သူတွေကိုယ်ဝါသနာအတွက်မကြိုးစားခဲ့ရသူတွေမှာစိတ်ဝေဒနာအနှူးစားရှိတတ်ပါတယ်။ဒါဟာဖြစ်ပါမလားလုံနိုင်ပါမလားဆိုပြီးကိုတန်ရဝင်ခြင်းပဲဖြစ်ပါတယ်။အဓိကကတော့ကိုယုံကြည်မှုမရှိတာပေါ့။ဒါကြောင့်လူသားတစ်ယောက်ရဲ့ပထမဦးဆုံးအားကိုးရာဖြစ်တဲ့မိဘတွေကလည်းကိုသားသမီးကိုစိတ်ခွန်အားပေးနိုင်အောင်လှူဆောင်ကြဖို့လိုပါတယ်လူတစ်ယောက်ကိုစိတ်ကဥဆောင်နေအတွက်စိတ်ခွန်အားပေးတဲ့လက်ဆောင်ထက်ပိုအဖိုးတန်တဲ့အရာမရှိပါဘူးဒါကြောင့်ကျွန်တော်တို့ကိုယ်တိုင်လည်းစိတ်ခွန်အားပေးတဲ့သူဖြစ်အောင်နေထိုင်ပါဒါဟာတိတ်ကိုမုံမြတ်တဲ့ရှင်သန်နေထိုင်ခြင်းဖြစ်ပါတယ်ဘာကြောင့်လဲဆိုရင်လောကကြီးမှာအဖြစ်တင်ဝေဖန်သူတွေနဲ့ဖြိုချဖြစည်းခြင်းသူတွေဟာပုံများနေတတ်တာပဲကြောင့်ဖြစ်ပါတယ်။ကြာရှုံးခြင်းကိုလက်ခံပါကျွန်တော်တို့ဘဝမှာအချိန်ချင်းကြာရှုံးနိုင်ပါတယ်။ကျောင်းဆောင်ပွဲကြတာတွေအလုပ်အင်တာဗျူးကြတာတွေကြောက်တွန်းခံရတာတွေစီးပွားရေးကြတာတွေကိုစိတ်အားထက်သန်စွာစူးစမ်းနေတဲ့အရာတစ်ခုပျက်စီးသွားတာတွေစသဖြင့်ဘဝမှာကြာရှုံးခြင်းတွေဟာတစ်ခါကြုံရမှာပါပဲဒီလိုမျိုးကြာရှုံးသွားတိုင်းမှာပြန်ထနိုင်မှုအသိအရေးကြီးပါတယ်ကိုစူးစမ်းပါလျက်နဲ့မအောင်မြင်တဲ့အခါလူတိုင်းဝမ်းနည်းကြမှာပါပဲဒါပေမဲ့ဒီအရာတွေဟာဘဝမဟုတ်ဘူးဘဝတစ်ခုလုံးပျက်စီးသွားတာမဟုတ်ဘူးဒီအရာတွေကနေပြန်ယုံပထွန်းနိုင်မှသာဘဝတစ်ခုလုံးကြာရှုံးရလိမ့်မယ်အရှုံးတွေနဲ့ရင်ဆိုင်ရတဲ့အခါဒါကိုသင်ခန်းစာယူပါကြာရှုံးခြင်းဟာကျွန်တော်တို့သင်ယူတတ်မယ်ဆိုရင်အကျိုးကျေးဇူးအများကြီးရှိပါတယ်ဒါတွေမရှိရင်ဘယ်လိုသင်ယူကြမလဲရင်ကျက်မှုတွေတမာခြင်းတွေဘမရှာဖွေနိုင်ပါမလဲကြာရှုံးခြင်းတွေဟာပိုတမာပြီးစူးစမ်းနိုင်မှုအရှိကိုဆက်သွားဖို့တွန်းအားတွေပါဂျပန်နိုင်ငံမှာခွက်တွေပန်းအိုးတွေကွဲတဲ့အခါအကွဲစားတွေကိုမလွတ်ပြပဲရွှေရည်တွေနဲ့အကြောင်းတွေကိုဆက်ပြီးအသစ်ပြန်လုပ်ကြတဲ့ဒီလိုမျိုးရွှေရည်တွေနဲ့ကွက်လိုက်တဲ့အခါပိုးပြီးအဖိုးတန်လာပြီးအနုပညာမြောက်တဲ့လက်ရာတစ်ခုဖြစ်လာခဲ့တယ်ဒါတွေကိုအေကန်းတွေလူအပြားမြင်နိုင်မဲ့ပြတိုက်လိုနေရာတွေမှာထားကြတဲ့ဒါဟာအလှကြည့်ဖို့အတွက်ချင်မဟုတ်ဘူးဒီအရာတွေကိုကြည့်ပြီးလူတွေကိုအတူယူဖို့ message တစ်ခုပေးချင်တာဖြစ်ပါတယ်ကျွန်တော်တို့ဘဝမှာကြာရှုံးတဲ့အချိန်တွေရှိမယ်
ကိုယ်ရဲ့ရှိမှန်းချက်တွေခန်းစားချက်တွေတစစီကျိုးပဲ့သွားချိန်တွေလည်းရှိမယ်ဒီလိုအရာတွေကြုံရတိုင်းမှာပိုလှပတဲ့အသွင်အပြင်ပိုအဖိုးတန်တဲ့အရေးအတွင်းနဲ့မုန်းမှန်တိဆောက်လာနိုင်မှုဖြစ်ပါတယ်ဒီကြာရှုံးမှုကနေသင်ခန်းစာယူဖို့ပိုကောင်းမွန်တဲ့အနာဂတ်ကိုတိဆောက်နိုင်မှုပါပဲလောကကြီးမှာကိုကိုဖြိုချရိုက်ခွဲကျင်သူတွေအများကြီးရှိရဲ့ကိုအောင်မြင်မာကိုမနာလိုတဲ့သူကိုကောင်းစားမာကိုမမြင်လိုသူတွေကြုံရလိမ့်မယ်ဒီလူတွေရဲ့ကြောက်တွန်းခြင်းတွေဆွဲချခြင်းတွေထိုက်ခိုက်တာတွေကြုံရတဲ့အခါတိုင်းပြန်ထနိုင်မှုစူးစားပါသူတို့ဖြိုချလို့မရနိုင်တော့တဲ့အထိတန်ပါပါလဲကျသွားတိုင်းမှာကိုရဲ့အပိုင်းစားတွေကိုပိုကောင်းမွန်တဲ့အရေးအသွေးဖြစ်အောင်မွမ်းမံပါငါကိုယ်တိုင်ပြန်တိဆောက်ထားတဲ့အပိုင်းစာတွေနဲ့လှနေရတွေ့ရတော့ဖြိုချရိုက်ခွဲခဲ့တဲ့သူတွေကိုကျေးဇူးတင်မိတယ်။ဆိုတဲ့စာသားလေးတိုင်းမော့ကိုကိုမိမ့်မိန်စေလိုသူတွေရှိမှတောက်ပစွာရှင်းတမ်းပါ။ကဘာကျော်ပုဂ္ဂိုလ်တွေချက်ခမန်းနိနိအောင်မြင်မှုပိုင်ဆိုင်ထားနိုင်သူတွေဟာတစ်ချိန်ကအရှုံးကြီးရှုံးခဲ့သူတွေအချိန်ချင်းရုန်းကန်ခဲ့ရတဲ့သူတွေဖြစ်တဲ့Harry Potter ဇာလံတွဲရဲ့ပဲ့ကန်ရှင်စာရေးဆရာမ J.K. Rowling ဟာသူ့ရဲ့ Harry Potter စာအုပ်ကိုစာပေတိုက်ကနေထုတ်ဝေဖို့12ကြိမ်တိတိဖယ်ချခံခဲ့ရပါတယ်။သူအကြိမ်ကြိမ်စူးစမ်းပြီးနောက်ထုတ်ဝေနိုင်သွားတဲ့အခါအောင်မြင်မှုတွေဟာအမခံပါပဲ။ဂီတလောကရဲ့ကွင်းလို့တင်စားရလောက်တဲ့ Beyoncé ဟာသူ့မရဲ့ဟင်းလိုတချင်းဖြစ်လာဖို့တချင်းအပုတ်ပေါင်းရာနဲ့ချီပြီးရေးဆက်ခဲ့ရပါတဲ့ဒီနေ့အချိန်မှာတော့သူမရဲ့ဟင်းလိုတချင်းဟာမသိသူမရှိလောက်နာမည်ကြီးတဲ့တချင်းကောင်းတစ်ပုတ်ဖြစ်နေခဲ့ပါပြီ Facebook ရဲ့ founder CEO Mark Zuckerberg ပြောခဲ့တဲ့စကားလေးတစ်ခုရှိရယ် The greatest success came from having the freedom to fail.ကြီးမြတ်သောအောင်မြင်မှုတွေဟာလွတ်လပ်စွာကြာရှုံးခြင်းတွေကနေဖြစ်လာခဲ့တာပါတဲ့။ဒါကြောင့်ကြာရှုံးတိုင်းပြန်ထပါ။နာကျင်ရာတိုင်းပြန်ကုစားပါ။အရှုံးတွေဟာဘဝမဟုတ်ဘူး။သူဟာအစိတ်အပိုင်းတစ်ခုမြတာဖြစ်ပါတယ်။စိတ်တမကြပဲပြန်ထပါ။ဒါတွေဟာပိုကောင်းတဲ့အနာဂတ်အတွက်တွန်းအားတွေပါပဲ။စဉ်ဆက်မပြတ်စူးစမ်းနေသူတွေအဖို့အောင်မြင်မှုဟာသိချပေါက်တကားခောက်လာပါလိမ့်မယ်ဒီနေ့ကတော့ဒီလောက်ပါပဲရှင်နောက်ရက်တွေကြတော့မှဆက်ပြီးရောတွေ့ကြပါမယ်ရှင်နားထောင်ပေးတဲ့သူအရောက်တိုင်းကိုလည်းကျေးဇူးများရှိတင်ပါတယ်ရှင်